ရဟုတ်တယ်စဉ်းစားကြည့်လိုက်လို့ရှိရင်အဲ့လိုနေမကောင်းလို့ရှိရင်ဘာလုံးမှလည်းမလုပ်အောင်အမင်းသားပဲနေခိုင်းပြီးတော့မှကိုကကြတော့ဟိုပါလေဟိုဆိုင်လေးလဲလုံနေတော့လေဟိုအဲ့လိုနည်းနည်းအလုပ်လေးတွေလည်းရှိတာပေါ့ရှိရဆိုရင်လည်းသူကမရဘူးသူပင်သားပဲလာနေတယ်အဲ့လိုမျိုးနည်းနည်းလေးဣတတ်တယ်အဲ့လိုမျိုးပြောထဲကြတော့ချွဲဖို့လူမရှိဘူးပေါ့ဘာဖြစ်လို့လဲဆိုတော့ကိုကပဲအကြီးကိုကပဲလူကြီးလုံနေတဲ့အခါကျတော့ဘယ်သူမှချွဲမဲ့လူမရှိတဲ့အခါကျတော့ကိုမျိုးသမီးရောပေါ့နော်ကိုကဟိုဖားခဲလိုမျိုးအကူလိုမျိုးပြီးရင်ချစ်သူချစ်ဇနီးလိုမျိုးပြီးွားတဲ့အခါကျရင်မောင်လေးလိုမျိုးပေါ့မျိုးစုံအနေနဲ့သူကလည်းဟိုဒီမောင်လေးကလည်းဘယ်လိုခေါ်မလဲဆိုတော့လူကြီးစိတ်အပြည့်ရှိတယ်လေချွဲခြင်းလေးဖြစ်သွားတာအဲ့ကိုကလူကြီးဖြစ်ပြီးတော့ခက်တယ်အဲ့ကြောင့်ကလေးဖြစ်သွားတခါတလေကျရင်ဘဝရဲ့မပြည့်စုံခြင်းနေရာပဲကိုရဲ့အားတွေဖြစ်လာတယ်နောက်တစ်ခုကကျတော့အလွယ်တကူရနေတဲ့အရာဆိုရင်လူရဲ့တန်မှုမထားကြဘူးပေါ့နော်ဒီချွဲကျတော့ဟိုအဲ့လိုဟိုအပြစ်ခီးထွက်ရတာဝါသနာပါတယ်တချို့ကလည်းအဲ့လိုဈေးဝယ်ထွက်ရတာဝါသနာပါတယ်တချို့ကျလည်းအလားပြင်ဆိုင်သွားတာဝါသနာပါတယ်မင်းတို့ကတော့ဟိုတခုမှဝါသနာမပါဘူးမင်းတို့တို့ကမလွယ်ကူပဲဖယ်ရမှာအဲ့လိုဖြစ်တဲ့အတွက်ကြောင့်ရလာတဲ့အရာတွေကိုတန်မိုးထားတယ်ဒီနေ့ကတော့မင်းတို့ကဟိုအဲ့လိုမင်းသမီးတယောက်အနေနဲ့တော့ပွဲတက်တာမဟုတ်ဘူးအခုရဲ့အမျိုးသမီးတယောက်အနေနဲ့ပဲပေါ့နော်ဒီပွဲကတက်ဖြစ်တာဘာလို့လဲဆိုတော့ဒါအကိုတို့ဟိုလုပ်ငန်းလုပ်တဲ့ဟိုသားဆိုတော့လေတို့မရမယ်တင်းနေအပေါ်ကောင်းဆောင်မင်းသားဒီတော့ကောင်းဆောင်ကောင်းဆောင်ပြရတော့ကိုကြီးတို့ဒီဘယ်တာဘုတ်နဲ့ကိုကြီးတို့လုပ်ငန်းတွေလုပ်လာတာတော့ကြာပြီပေါ့နော်ဒါကတော့အခုဒီမှာကတော့30မြောင်းအနေနဲ့ဖွင့်လင့်တဲ့သဘောပေါ့နော်ကိုကြီးကတော့ဟိုပြောမယ်ဆိုရင်တော့ Royal Question မှာဖြစ်သွားတာပေါ့နော်အဲ့လိုမျိုးတော့တွားတယ်တွားဖြစ်ပါတယ်ဟုတ်တယ်ပါအဲ့တော့ကတော့ဘူးပါဘူးရှိတယ်အင်းဒီတိုင်းမှာပဲသွားလိုက်တာပေါ့เนาะဒါပေမဲ့လေဟိုအခုနောက်ပိုင်းမှာကြာတော့ဘယ်လိုလဲဆိုတော့ကိုရီအိမ်အောင်လည်းပြုတ်ထားတော့လေအိမ်အောင်ပြုတ်ပြီးတော့ဒီလိုမျိုးအခုအလုံးနဲ့ပတ်သက်ပြီးတော့သွားဖြစ်တာဆိုဒါပထမဆုံးပဲပေါ့เนาะဟုတ်ပါတော့ဒီလိုမျိုးလည်းပုံမှန်နဲ့ပေါ့ဒီတိုင်းပေါ့ဇနီးနေတဲ့ပြားနဲ့ခါကြတော့ဘယ်လိုနေလဲဖီလင်းလေးကပြောပါတယ်ပြောပါတယ်ပြောမှဆိုရင်တော့နှစ်ယောက်အတူတူရှိနေတဲ့အချိန်တန်းမှာလုံခြုံစရာနှွေးထွေးစရာပြီးတော့ဟိုတယောက်နဲ့တယောက်ချစ်ခင်စရာလေးတွေပေါ့အဲလိုမျိုးတွေအမြဲအပြည့်ဝနဲ့ရင်ထဲမှာရှိတာပေါ့လေအဲလိုမျိုးအဲ့ဒါတော့အခုလိုဖြစ်မှာမဟုတ်ပါဘူးတယောက်နဲ့တယောက်ကတော့သူဘယ်လိုပြောမလဲအိမ်အောင်ဘက်လည်းဖြစ်လာတော့လေအချင်းချင်းမကူးဆိုင်မှာရမှာဆိုတော့လေချိန်တိုင်းတော့ကူးဆိုင်ဖြစ်ပါတယ်ဟုတ်ကိုသူကိုနဲ့ပတ်သက်တဲ့သူတွေမဟုတ်ဘူးတခြားမိသားစုဝင်တွေရောဟိုမှာရှိနေတဲ့ကလေးတွေရောပေါ့နော်အကုန်လုံးကတော့ဟိုဒီလိုမျိုးကြီးဖြစ်မှရဲ့လို့မဟုတ်ဘူးအများတန်းတော့ဒီ view design နဲ့နေကြပါတယ်ဟုတ်အဲဤတယ်ဟုတ်တယ်ဤတယ်ဟုတ်တယ်စဉ်းစားကြည့်လိုက်လို့ရှိရင်အဲ့လိုနေမကောင်းလို့ရှိရင်ဘာလုံးမှလည်းမလုပ်ရအောင်အမင်းသားပဲနေခိုင်းပြီးတော့မှကိုကကြတော့ဟိုပါလေဟိုဆိုင်လေးလဲလုံနေတော့လေဟိုအဲ့လိုနည်းနည်းအလုပ်လေးတွေလည်းရှိတာပေါ့ရှိရဆိုရင်လည်းသူကမရဘူးသူပြင်တာပဲလာနေတယ်အဲ့လိုမျိုးနည်းနည်းလေးဣတက်တယ်အဲ့လိုမျိုးပြောထဲကြတော့ချွဲဖို့လူမရှိဘူးပေါ့ဘာဖြစ်လို့လဲဆိုတော့ကိုကပဲအကြီးကိုကပဲလူကြီးလုံနေတဲ့အခါကျတော့ဘယ်သူမှချွဲမဲ့လူမရှိတဲ့အခါကျတော့ကို့မျိုးသမီးရောပေါ့နော်ကိုကဟိုဖားခဲလိုမျိုးအကိုလိုမျိုးပြီးရင်ချစ်သူချစ်ဇနီးလိုမျိုးပြီးွားတဲ့အခါကျရင်မောင်လေးလိုမျိုးပေါ့မျိုးစုံအနေနဲ့သူကလည်းဟိုဒီမှာလေးရလဲဘယ်လိုခေါ်မလဲဆိုတော့လူကြီးစိတ်အပြည့်ရှိတယ်လေအပြည့်ရှိပြီးတော့ဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့ဟိုဘောเนาะကိုခြေရတဲ့လူပေါ်မှာလဲတအားကိုဂယုဏနဲ့အမျိုးစုံပေါ့เนาะဟိုဘယ်လိုခေါ်မလဲအစားစားသာအရာရာပေါ့เนาะဟိုဖိဖိမမနဲ့နေတက်တဲ့ဆိုတော့ပူပြီးတော့ဝမ်းမြောက်ရတာပေါ့ဆွဲချွဲခြင်းလေးဖြစ်သွားတာအဲ့ကိုကလူကြီးဖြစ်ပြီးတော့ခဲ့ရတယ်ကလေးဖြစ်သွားညတူတော့ဒီလိုမျိုးတော့တိတ်ပြီးတော့တိတ်မပြောဟိုတိတ်ပြောလိမ့်ပြောထားတော့တိတ်မရှိဘူးအတော့နေမကောင်းဆိုရင်တော့စိတ်ပြစရာရှိရင်ပြလိုက်တယ်တုံးတန်ယုံလည်းပဲဟိုပေါ့နော်ဟိုဖြစ်ခဲတာပေါ့နော်ဖြစ်ခဲတယ်ပြီးတော့ဟုတ်ပြီဖြစ်နေလည်းမသိရဘူးမသိရဘူးဆိုတော့ operation လုပ်ထားရင်းနဲ့တော့မှပဲအလုပ်လုပ်နေရဟုတ်တယ်ဟုတ်အဲ့လိုမျိုးညတူလေးအရင်နေမကောင်းလို့ဆိုပြီးတော့မှအဲ့လိုမျိုးကြီးလေးအရင်ခွေတတ်တဲ့တည်းမှာမပါဘူးပေါ့နော်ကိုပါကိုကျမကြီးမကောင်းတာမကောင်းတာလှုပ်တင်လှုပ်ထိုက်တာလှုပ်တာဆိုပြီးတော့အဲ့လိုမျိုးမြတ်သူကြောင့်အရင်ချွဲတတ်တယ်ပုံမှန်တိတ်မပါဘူးအဲမြတ်သူတုံတော့စိတ်တိတ်မညစ်ဖြစ်အောင်နေတယ်ကိုပါကိုအလုံးနဲ့ပဲဖြတ်တန်းနေရောလေပြီးတော့ဟိုလူတယောက်ရဲ့အကျင့်ရှိမှာပေါ့နော်တယောက်နဲ့တယောက်မတူတချို့ကြတော့ဟိုအဲ့လိုဟိုအပြစ်ခီးထွက်ရတာဝါသနာပါတယ်တချို့ကလည်းအဲ့လိုဈေးဝယ်ထွက်ရတာဝါသနာပါတယ်တချို့ကြလည်းအလားပြင်ဆိုင်သွားတာဝါသနာပါတယ်မြတ်သူကတော့ဟိုတခုမှဝါသနာမပါဘူးဟိုအိမ်ထဲမှာ
နေရတာပဲကြိုက်တယ်ပြီးရင်ကိုယ့်ဘက်ကိုအိမ်လုံးလုံးရင်လုံးမလုံးလို့ရှိရင်ကိုအခုဆိုရင်ဒီလုပ်ငန်းလေးလုပ်တာရေနာလုပ်ငန်းလေးလုပ်တာတော့ဒီဆိုင်အတွက်ဟာပဲတစ်ချိန်လုံးမှာအားရတယ်လို့မရှိဘူးပေါ့ငကိုရုံးတွေကလည်းအဲတရုတ်ဆောင်လုပ်တုံးတွေကလည်းမြို့တော်အဲ့လို shopping ထွက်ရတာမျိုးအလားပြင်ဆိုင်သွားရတာမျိုးတကယ်ချင်းနေနဲ့ဟိုသွားတောက်သွားဆောင်အဲ့လိုတွေတခုမှလည်းမကြိုက်တော့လေကိုယ့်ရဲ့ပုံစံကလည်းငကိုရုံးတွေကအဲအိမ်မှာပဲနေရတာကြိုက်တဲ့သူကိုလုပ်တဲ့အလုပ်တခုမှပဲဟိုနည်းနည်းအာရုံစိုက်တဲ့သူဆိုတော့စိတ်ညစ်လဲအလုပ်ထဲမှာပဲအဲ့လိုယူတော့မရှိပါဘူး။အဲ့ဒါလည်းပါမယ်ထင်တယ်ဟိုတခါတလေကျရင်ဘဝရဲ့မပြည့်စုံခြင်းနေရာပဲကိုယ့်ရဲ့အားတွေဖြစ်လာတယ်။နောက်တစ်ခုကကျတော့အလွယ်တကူရနေတဲ့အရာဆိုရင်လူရတန်မှုမထားကြဘူးပေါ့နော်။အဲ့တော့မြတ်သူအနေနဲ့ကျတော့မြတ်သူတို့အတွက်ကမလွယ်ကူပဲဖယ်ရမှာ။အဲ့လိုဖြစ်တဲ့အတွက်ကြောင့်ရလာတဲ့အရာတွေကိုတန်မှုထားတယ်။အဲပြီးတော့ဟိုသုံးနာနဲ့ဖြုံးနာကိုအများနဲ့ခွဲကြတယ်။သုံးနာကတော့လိုအပ်လို့ရှိရင်သုံးရမယ်။ဖြုံးနာမျိုးမဖြစ်အောင်အများနဲ့နေရပေါ့နော်။အဲ့တော့ဘယ်လိုပြောမလဲအဲဒီလို shopping နေထွက်နေတာကိုဖြုံးတယ်လို့ပြောချင်တာတော့မဟုတ်ဘူးဒါပေမဲ့မြို့တော်ကကြိုက်ကိုမကြိုက်တာအဲ့လို main ကလေးအများစုကအဲ့လိုဈေးဝယ်ထွက်ရတာကြိုက်တယ်အဲ့လိုအလှပြင်နေတာကြိုက်တယ်ခီးရထွက်ရတာကြိုက်တယ်ဒါပေမဲ့ကိုကအဲ့လိုကြိုက်တတ်တဲ့ main ကလေးမျိုးတွေမှာမပါဘူးပေါ့နော်ကိုပါကိုဆိုလို့ရှိရင်တော့တစ်နှစ်နေလို့တစ်ခါဈေးဝယ်မထွက်ဖြစ်ဘူးအဲ့လိုအကိုကဝယ်ပေးလိုက်ဒါမှမဟုတ်လို့ရှိရင်ဘေးနာလူတွေကအဲ့လိုဝယ်ပေးလိုက်တာမျိုးပေါ့နော်သူတို့ပဲဆင်ပြအများပါမြို့တော်အရင်ကြည်လည်းမများတတ်တယ်လို့ဘာကြီးမှဝတ်မယ်ဘာကြီးမှစားမယ်ဆိုတော့လည်းမင်းတို့ကတိတ်မရှိဘူးပေါ့နော်အဲ့အတွက်ကြောင့်လည်းပါမယ်ထင်ပါတယ်ဟုတ်တယ်ဟုတ်တယ်ပြောမယ်ဆိုရင်ကိုကြီးကကြတော့လေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဟိုသူ့နေရသူ့ဒေသသူ့ထိုင်ခင်းနဲ့ဟိုသွားရလို့စားနေရတဲ့အခါကျတော့ဘယ်လိုပဲပြောညီမလေးကိုလည်းဒီလိုမျိုးပေါ့နော်ဟိုဝဲခြင်းနဲ့ဝဲဟိုဟာဖြစ်ပြီးခြင်းနဲ့ပေါ့နော်ဒါပေမဲ့သူကိုယ်တိုင်ကဒါတွေကိုဟိုမလိုအပ်ဘူးဆိုပြီးတော့မှဖြစ်တဲ့အခါကျတော့ပေါ့နော်ဟိုဘလို့ခေါ်မယ်သူကစုပြီးတော့မှသူလုပ်ငန်းနေတယ်မှာပဲထက်ထည့်ပြီးတော့ရင်းနှီးမြှုပ်နှံခြင်းနဲ့စိတ်ကသူ့မှာအပြည့်အဝရှိတယ်ပြောမယ်ဆိုရင်တော့ဝယ်ပေးမယ်ဆိုရင်အဲဝယ်ပေးမယ်ပမာဏဘယ်လောက်လဲမေးလိုက်ပစ္စံတောင်းလိုက်မယူနေဟိုဘလို့ပြောပစ္စည်းမယူတော့ပစ္စံပဲယူလိုက်တယ်ယူပြီးသွားလို့ရှိရင်ကိုယ့်ဘကိုအလုံးလုံးတဲ့တယ်လဲထည့်ခြင်းထည့်တယ်တခါကျအလူလူတွေပါလေလှုပ်ချင်တာလဲလှုပ်တယ်ပေါ့နော်ကြီးရှုသူရောက်စီတဲ့ဘုရားတခင်ကောင်းကြီးပေးပါစေလို့ဆုတောင်းပေးပါရနော်အဲ့